ဓမ္မပဒဒေသနာများကိုအခြေခံ၍ရယ်တင်သောကြီးနှင့်တူသူဆိုတဲ့တရားဒေသနာဖြစ်ပါတယ်။ສຸລະດາຣິເບກຸວຸດຸມາພະຍາຊິນກໍມຍັດກະອະເຊັດມະຊິຕູທີ່ရယ်တင်သောကြီးနှင့်တူທະພຽງລະກອງຕູລະບາກົງກໍພຽສີທະພຽງລະກອງຕູລະບາປິຕີກໍມິມິປິຢ່າງສອງທະພຽງລະກອງຈ້ານຈົກທະພຽງລະກອງညင်ညူသောအကျင့်ဖြင့်၎င်းအသက်မွေးမှုပြုသောကြောင့်အသက်မွေးလွယ်ကူ၏အဲ့ဒီလိုမြတ်စွာဘုရားဟောကြားထားတယ်လောကမှာအသက်မွေးမှုတစ်ခုကြောင့်မလို့ရုပ်မာသောအလုပ်တွေလုပ်တတ်ကြတယ်တဘဝစားကြည့်တဘဝဆံများအနေဖြင့်ကိုယ့်ရဲ့ပစ္စုပန်တမလွန်ဆိုးကျိုးတွေကိုမကြည့်နိုင်တော့ဘဲနဲ့တဝမ်းဝါရေးအတွက်ကြီးနဲ့တူစွာရဲရဲတင်းတင်းအာကုတ္တကိုမရှက်တတ်အာကုတ္တကိုမကြောက်တတ်ပဲအသက်မွေးမှုပြုတတ်တယ်။အဲဒီလိုလူမျိုးတွေအသက်မွေးမှုကတော့လွယ်ကူလိမ့်မယ်။အာကုတ္တမကြောက်အာကုတ္တမလန့်နဲ့သူတစ်ပါးပစ္စည်းကိုယ့်ပစ္စည်းဖြစ်အောင်ကြံရဲတယ်။လွယ်လွယ်ကူကူလိမ့်လေဖြားရောက်ပြီးတော့အသက်မွေးဝမ်းကြောင်းပြုရဲတယ်။တနတ်စာတဝမ်းစာကိုကြည်ပြီးတော့သူတစ်ပါးပျက်စီးအောင်လည်းပဲကြံတတ်တယ်သူတစ်ပါးရဲ့ဂုဏ်ကျေးဇူးကိုလည်းအမြဲဖျက်ဆီးခြင်းတဲ့သဘောမျိုးရှိတယ်ကိုယ့်ရဲ့သားရင်မနာလိုတဲ့သဘောရှိပြီးတော့သူတစ်ပါးကိုဖျက်ဆီးဖို့သာကြံနေတတ်တယ်သူတစ်ပါးပြုထားတဲ့ကောင်းသောအလုပ်များကိုလည်းပဲကိုယ်ကိုယ်တိုင်အားမဆိုင်ပဲကိုယ်ကိုယ်တိုင်မပြုဘဲနဲ့ခိုးနေတတ်ပြီးတော့အကျိုးရလာရလာတဲ့အခါမိမိကိုယ်တိုင်ပြုသလိုလိုဟန်ဆောင်တတ်တယ်။အဲ့ဒီလိုဟန်ဆောင်ခြင်းလှည့်ပတ်ခြင်းကောက်ကျစ်ခြင်းဆိုတဲ့သဘောတွေနဲ့ပြည့်စုံပြီးကြမ်းကြုတ်တဲ့သဘောလည်းရှိတယ်။ညင်ညူးတဲ့အကျင့်လည်းရှိပြီးတော့အသက်မွေးနေမယ်ဆိုရင်တော့ပြစ္ဆုတ်ပါမှာအသက်မွေးမှုလွယ်တော်လည်းပဲတမလွန်မှာတော့အစင်မပြေနိုင်တော့တာ။ဆိုးကျိုးတွေများစွာရတော့မှမလွယ်မသွေပဲ။ဒီတော့ဘုရားရှင်ရဲ့အဆုံးအမအောက်မှာနေထိုင်ကြတာဖြစ်တဲ့အတွက်ကြောင့်မလို့အဆုံးအမကိုလိုက်နာမယ်ဆိုရင်ကိုယ့်ကိုယ်ကိုစောင့်ရှောက်ဖို့ဆိုလို့ရှိရင်သူတစ်ပါးကိုဖျက်ဆီးဖို့ထိကြံစည်တာမျိုးမဖြစ်စေဘဲအဲ့ဒီလောက်ရဲတင်းတာမျိုးမဖြစ်စေဘဲနဲ့ဩသူလည်းပဲကိုယ်လိုပဲသူလည်းပဲအေးချမ်းမှုကိုလိုလားမယ်သူလည်းပဲအစဉ်ပြေမှုကိုလိုလားမယ်ကိုယ်ဒီအကျိုးစီးပွားလိုလားသလိုသူလည်းပဲကိုလိုပဲအကျိုးစီးပွားလိုလားသူပဲလို့ကိုချင်းစာတရားပွားပေးရမှာမြတ်စွာဘုရားဟောသောတရားတော်များကိုလက်တွေ့ကြကြကျင့်သုံးမယ်ဆိုရင်ကိုချင်းစာတရားကိုအခြေခံထားလိုက်တာနဲ့ကျန်တဲ့ကိစ္စတွေအလိုလိုပြည့်စည်သွားနိုင်တယ်သင်္ခါရတရားမှန်သမျှမမြဲဘူးဆင်းရဲတယ်အဆိုးမရဘူးဆိုတာကိုအဲ့ဒီလိုအရာတွေကိုသဘောပေါက်ကြတယ်နာလေကြဒီဘက်ကလောကီဘက်မှာလည်းပဲမေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့တရားတွေရှိနေတယ်လောကီလောကုတ်ညှတာပြီးတော့ကျင့်ရမယ်အကျင့်တွေများစွာရှိနေတဲ့အခါမှာအခြေခံအားတော့ဒီမေတ္တာထားတဲ့စိတ်ပဲကိုချင်းစာတရားထားတဲ့စိတ်ပဲကရုဏာတရားထားပြီးတော့ကိုယ့်ထက်အားနည်းရင်တနာသောစိတ်ဖြင့်သာဆက်ဆံတင်တယ်တနာတော်စိတ်ဖြင့်သာလူတွေနဲ့ထိတွေ့တင်တယ်ကိုယ်အကျိုးစီးပွားအတွက်ဆိုပြီးတော့တပားသူကိုနင်းဖို့တပားသူဆိုတာလေမိနဲ့ဖနဲ့မိသားစုနဲ့အတိုင်းအဝိုင်းနဲ့ဂုံသိက္ခာနဲ့ပဲသူ့မှာလဲဘဝနဲ့သူ့မှာလဲအနာဂတ်နဲ့ကိုယ်နဲ့သာကိုချင်းစာမယ်ဆိုလို့ရှိရင်လူတယောက်ရဲ့အနာဂတ်ကိုကိုယ်အကျိုးစီးပွားအတွက်နဲ့တော့ဖြစ်စည်းတော့မှာမဟုတ်ဘူးလူတယောက်ရဲ့ဘဝကြီးကိုကိုယ့်ရဲ့ရည်တည်မှုအတွက်နဲ့ဖြစ်စည်းတော့မှာမဟုတ်ဘူးတယောက်ချင်းတယောက်ချင်းဟာဘုရားသာသနာအောက်မှာနေတဲ့အတွက်ကြောင့်သာသနာဆိုတာကလည်းအဆုံးအမဆိုတော့မြတ်စွာဘုရားရဲ့အဆုံးအမအတိုင်းသာနေပြီးကိုယ်ကလည်းစင်ကြယ်သူကလည်းစင်ကြယ်ကိုယ့်ဘက်ကလည်းမေတ္တာသူ့ဘက်ကလည်းမေတ္တာကိုယ်ကလည်းသူ့ကိုကိုချင်းစာတရားရှိတယ်သူကလည်းကိုယ့်ကိုကိုချင်းစာတရားရှိတယ်အဲ့ဒီလိုမျိုးမြတ်စွာဘုရားတရားတွေအတိုင်းသာတယောက်ချင်းတယောက်ချင်းက
chan chan ne tai jame suye. Lokaha attended Pionis Alamelo. Turavaya gongji zurego. Pialu, piasi, Pionis Alamelo. Turava jasi jale, chanis yamelo. Ayago. Tu a jogo jo, mia dazwa, jija biro. Mia we, kanza, don song ja biro. Yetari, tonga swapche, ne jama, andre kinjama. Roma, Ninjamu Sora, Polama. Goodyote, Ninjan, Genelo, Mayabu Sora Leve, Loka Tabawa, Latu Nilandigo, Senza Jime, Soye, Piemba Lokama, Atenda, Mineare. Goga Ejan Jembe me Shenzongo Midazu de Marang, Ejan do the Borda, Machidune, Atuniareka, Imitam Bulangago, Dreale. Tia Dime. Mimi to Ure, Ejan Jimbe Melo, Pawin Janga, Atta Chidumia, Agudo Dia Chima Dumia, Mato Loba Re, Alo Zorine, Go Josie Water Dumiago, Nambo Ya, Makay Yende, Luri Ye, Pawin Jama Niare Akama, Palaka Kedale Sola, Twilly May, Tajong, Nizwa Bia Diarigo, Chin Chambo. Lure, Sorago, Bepio Lubare, Taya Jimbo, Imitan Lubare, Tayago, a pure tata maho bene, Tekemita, ta naimbo, Letu Gentong Jibo Lulime, Teke Gujensa Tiari, Tonga Labo, Ahalong Wine Won, Josa Jaye, Gonglime, Tu Diaute, Poesi to Kulaute, Ejan Nelo, Tago Ejan de Lu, Pio Lumayau. Goya Ejan Muha, Amya Boma Taya Mushine Yame. Amya Ejan Neva Male, Golebian Biro Ejan Nide. Gogaro, Gotugoza, Ejan De Lu, Piobi Me. Pulong Nede Dure, Charema, Tatua Lala, Shiene. A Pulong Dure, Pedo, Andre Sola, Goma La Biro, Chongyamabe. Tagabe, Pawinjem, Ejan, Gole Ejan Lumaya Nidago, Topiani Rabe. Erido, Along Dan do Nidu, Nitatiari, Gentum Labama, Kurunatiari, Gentum Labama, Muri Datiari, Gentum Labama, Ubicatiari, Gentum Labama, Logaga, Pianle Ejan Layama, Erido, Go Joniare Turi Surale, Kulu Jibe Mahojabu, Tachuga, Tuye Asa Duet, Tuye Wanza Duet. Tapataya Pansai Mugo, Matodo Nibian Yugo Hyat, Lamaton Jabu, Ro Ashamashidu, Jet Tender, Gene Dure. Jesuda Tumia Attaki Piaside, Tumia Asario, Luzare, Eri Lumio, Nate, the Boshiro, Eri Gene Duzuabe, Yomado Aloipien, Turovari Goda, Sang Gene Nate, Asimpiane Tumia. Tatong tata shine to miago, a simpy moody, my pieto au, Tatong tatari, my pieto au, Piasi piacin, Turba piacigo, go busy piao, ni mio mio pian, jansi yijin, Lu yujin, sanity a yare, lonely jaro, locam e jambu. Tuye Ganyan waria, tomba bounsong bureau, Josa nede a kamale, Omian doare a car. One year one da Mabu Najavene, Ari Aumian Duya, Gong the Rendego, Piacia, Piacijang, Pioja, Soja, Rilo, Duraba Gong de Cargo, Piaci Biro, Jin Le Jane, Imitan Long Juan Nedo, Nalong Darine, Shentan Ne Jare, Luri Le Shine, eh? Jan joked at the Bordiari, eh? Six Seranagale, Nin Yudo, the Bordiari, Shibiro. A pure lemma sanche, a low lemma sanche, ne, Mimi Duruba, a mere andre jazzy day, a yarigo lonely that day. Diromiazwa Biaye, Tadanama, the gay chin at the Shibo Lule. Along, along, daughter, Ujin to Ujin ha. Nitadia, a pit, ta nine be, Gojinzatia, a pit, she be, so romada, Payaye, Sakha dine. Tadana Bure, Lu Kolo Yara.
ဒါသနာဆိုတာအဆုံးအမဒီသကလုံးကိုကအဆုံးအမဆိုတဲ့အဓိပ္ပာယ်ရှိတယ်အဲ့တော့ဘုရားဒါသနာဆိုတာမြတ်စွာဘုရားရဲ့အဆုံးအမဘုရားဒါသနာကိုစောင့်တယ်ဘုရားဒါသနာပြုတယ်ဆိုတာကမြတ်စွာဘုရားရဲ့အဆုံးအမအတိုင်းကိုကိုကိုဆုံးမပြီးတော့နေတာအဲ့ဒီလိုကိုကိုကိုဆုံးမပြီးတော့နေတဲ့အခါကျတော့သူ့ကာယကံကလေး ကိုယ့်ကိုယ်ကိုယ်လည်းမထိခိုက်သူတစ်ပါးကိုယ်လည်းမထိခိုက်တဲ့ကာယကံတွေဖြစ်လာလိမ့်မယ်သူပြောတဲ့စကားတွေကလည်းကိုယ့်ကိုယ်ကိုယ်လည်းမထိခိုက်သူတစ်ပါးကိုယ်လည်းမထိခိုက်တဲ့စကားတွေဖြစ်လာလိမ့်မယ်သူတွေးတဲ့အတွေးအကြံတွေကလည်းကိုယ့်ကိုယ်ကိုယ်လည်းမထိခိုက်သူတစ်ပါးကိုယ်လည်းမထိခိုက်တဲ့အတွေးအကြံတွေဖြစ်လာလိမ့်မယ်အဲ့ဒီလိုကိုယ့်ရဲ့ကာယကံဝစီကံမနောကံတို့ကိုထိမ့်
ခေါ်တယ်ဖះအဆုံးမအတိုင်းနေနိုင်လေအေးချမ်းလေပဲအဲ့လိုနေနိုင်ဖို့ရာအတွက်ကိုကိုယ့်ရဲ့ကိုကြိုးဆိုတာကိုဖယ်ထားနိုင်မှာဖြစ်မယ်ဖယ်ထားတယ်ဆိုတာကိုယ့်အတွက်ဘာအလုံးမမလုပ်တာကိုပြောတာမဟုတ်ဘူးအတ္တကြည်လွန်ခြင်းတကိုယ်ကောင်းဆန်ခြင်းဆိုတဲ့သဘောတရားတွေမရှိစေအောင်ကြိုးစားရတာကိုပြောတာဒီတော့လောကမှာကတော့အဲ့လိုကောင်းအောင်နေတော့ဘယ်လိုဖြစ်နိုင်သလဲအဆက်ရှိတဲ့သူအမြဲစင်ကြယ်မှုကိုရှာသဖြင့်၎င်းမတွန့်တိုသည်ဖြင့်၎င်းမကြမ်းကြုတ်သည်ဖြင့်၎င်းစင်ကြယ်သောအသက်မွေးမှုဖြင့်၎င်းသင်မသင်ကိုမျောမြင်သည်ဖြင့်၎င်းအသက်မွေးမှုပြုသောကြောင့်အသက်မွေးခဲရင်တည်းဖြောင့်မတ်လွန်စွာစင်ကြယ်လွန်စွာအသက်မွေးဝမ်းကြောင်းမှုလုပ်တဲ့အခါမှာအသက်မွေးမှုခက်ခဲတတ်တယ်ခက်ခဲခါမှခက်ခဲရောဒီဘဝဒီတစ်ခါပဲကိုယ်မှာအခွင့်အရေးရတာအခွင့်အရေးရတော့မှအကုသို့နဲ့ယင်ပြီးမှကိုကိုကျိုးကိုရဖို့မလုပ်ဘဲနဲ့သူတော်ကောင်းတရားဖြင့်သာကိုယ့်ရဲ့အကျိုးပြည့်စည်စေဖို့ကြိုးစားမယ်သူတော်ဘာအကျိုးပြည့်စည်အောင်လဲသူတော်ကောင်းတရားကျင့်သုံးရဖြင့်သာကြိုးစားမယ်အဲ့သူတော်ကောင်းလမ်းပေါ်မှာနေရခြင်းဟာအန္တရာယ်ကင်းသလိုအေးချမ်းတယ်လူလည်းချစ်တယ်နတ်လည်းချစ်တယ်လူလည်းစောင့်ရှောက်မယ်နတ်လည်းစောင့်ရှောက်မယ်ကဉ္ဉံဝရိယဆိုတာရှိနေတဲ့အတွက်ကြောင့်မလို့သူတော်ကောင်းတရားကကျင့်သုံးထားသလိုကိုယ်ကံကိုယ်ဉာဏ်ကိုယ်ဝိရိယတွေအားစရင်လည်းပဲအောင်မြင်ကြကြီးပွားကြတာဖြစ်တဲ့အတွက်ကြောင့်အားငယ်စရာလည်းမရှိဘူး။အာမန်အားဖြင့်တော့မြတ်စွာဘုရားအဆုံးအမအတိုင်းအတ္တမောဟအကြောင်းမူပြုတာဟာလွယ်ကူတဲ့လမ်းတော့မဟုတ်ဘူး။များများသီးခံနိုင်ရတယ်။သူတော်ဘာမောခရေတောက်တိုင်းလိုက်မတောက်ဘူး။သူတော်ဘာညက်တိုင်းကိုလိုက်မညက်ဘူး။ဖြောင့်မတ်စွာပဲစင်ကြယ်စွာပဲလက်ပြတန်တန်နဲ့အသက်ရှင်လာဖြစ်တဲ့အတွက်ကြောင့်စည်းဝါဖြစ်ကြီးတခါတည်းသုံးမကုံဖြိုးမကုံအောင်ချမ်းသာသောတထေးကြီးဆိုတာမျိုးကတော့ဖြစ်လာနိုင်မှာမဟုတ်ဘူးသို့တော်လည်းကိုတဝန်းအစဉ်ပြေတယ်ကိုမိသားစုကိုထောက်ပံ့နိုင်တယ်ဆိုဘဝပြည့်စုံတာပါပဲဒီတဲ့ပို့ပြီးတော့မတော်လောဘတွေနဲ့ကြိုးစားတော့လဲသေတော်လဲဘယ်သူမှယူသွားနိုင်ကြတာမတွေ့ရဘူးမတော်သောနေရာဖြင့်ရှာထားသောအဥ္စာတွေဟာမတော်သောနေဖြင့်ပဲပြန်ပေးဆက်လိုက်ရတာတွေကိုတွေ့ရလိမ့်မယ်။တနည်းအားဖြင့်သွားနိုင်တော့လာနိုင်တော့မှာမတရားသောနေဖြင့်ရှာထားသောအရာတွေကိုသူ့ရဲ့အခါလွန်တဲ့အချိန်မျိုးတွေမှာကျန်းမာရေးမကောင်းလို့ရှာထားသမျှတွေအကုန်ပြန်ကုန်သွားတဲ့သူတွေများစွာတွေ့ဘူးတယ်။အဲ့တော့လောကကြီးကနေပြီးတော့မတော်မလျော်တောင်းဆိုထားမိတယ်ယူထားမိတယ်ဆိုရင်အဲ့ဒီယူထားမိတာတွေအကုန်ပြန်ပေးရတတ်တယ်ဒီဘဝမှာပြန်ပေးထားခဲ့ရသလိုနောင်တမလွန်တွေမှာလည်းပဲအကျွေးတွေပဲလိုက်ပြီးတော့ဆန်နေရတတ်တယ်ဒါကြောင့်ကိုယ်နဲ့ထိုက်တန်တာကိုသာယူမယ်ကိုယ့်ရဲ့ဉာဏ်အားကိုယ့်ရဲ့ကာယအားနဲ့ထိုက်တန်တော့ရလောက်ကိုသာယူမယ်ဆိုပြီးတော့ဖြောင့်မတ်တဲ့စိတ်ကိုထားဖို့အရန်အရေးကြီးပါတယ်ဒီတော့အဲ့ဒီလိုသူတော်ကောင်းတရားနဲ့နေနိုင်ဖို့ရာအတွက်ဘုရားရှင်ကသူတော်ကောင်းတရားကိုမမေ့ဖို့ကုသိုလ်ကောင်းမှုအမြဲပြုဖို့ဆုံးမရခြင်းဖြစ်တယ်။အကုသိုလ်ဆိုတဲ့သဘောတရားကလည်းကိုယ့်ကိုယ်ကိုယ်သာမထိန်သိမ်းဘူးဆိုရင်ကိုယ့်ကိုယ်ကိုယ်ပဲပြန်ပြီးတော့ဖြတ်စည်းတာဖြစ်တယ်။ဒါကိုတိဋ္ဌထေရဝတ္ထုမှာဘုရားရှင်ဟောထားတာကတန်ကြေးသည်တန်မပင်ဖြစ်လာ၍တန်ကြေးတက်ပြီးလျင်ထိုတန်ကိုပင်ပြန်၍စားတဲ့ကဲ့သို့
ဒီအတူမကောင်းမှုနိုင်လွန်ကျူးရဲ့ကျင့်တော်သူကိုမိမိကျင့်ကြံမှုတို့သည်ဒုက္ခတိဘဝသို့ဆောင်းကုန်၏လို့ဟောထားတာရှိတယ်။တန်ကြီးတက်လာတဲ့အခါမှာဒီတန်ကြီးကသူတက်တဲ့တန်ပဲအဲ့ဒီတန်ကနေဖြစ်လာတာ။တန်ကနေဖြစ်လာတဲ့တန်ကြီးကပဲဒီတန်ကိုပဲပြန်ပြီးစားသွားတယ်။ဒီလိုပဲမကောင်းမှုလွန်ကျူးတယ်ဆိုတဲ့ပုဂ္ဂိုလ်များကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဆိုတဲ့ မကောင်းသောအကျင့်တွေကိုလွန်ကျူးပြီးတော့မှနေထိုင်ကြတဲ့ပုဂ္ဂိုလ်တွေဟာသူတို့ကျင့်တဲ့အကျင့်ကပဲသူတို့ကိုဒုက္ခတိဘဝကိုရောက်အောင်ဆွဲခေါ်သွားမှာဖြစ်တယ်။ဒါကြောင့်ကိုယ်အကျင့်ကပဲကိုယ်ကိုတူးဖြိုပလိုက်တယ်။ကိုယ်အကျင့်ကပဲကိုယ်ကိုပြန်ပြီးတော့စားသွားတယ်။ကိုယ်အကျင့်ကပဲကိုယ်ကိုပြန်ပြီးတော့ဖြတ်စည်းသွားတတ်တာဖြစ်တဲ့အတွက်ကြောင့်မကောင်းသောအကျင့်ရုပ်မာသောအကျင့်တွ
ောက်တုံးလေးအခွင့်အခါကောင်းလေးနဲ့ကြုံနေတုံးလေးမှာတတိကောင်းကောင်းထားပြီးတော့ကိုကိုကိုအဆင့်မြင့်တဲ့မြင့်အောင်မြင့်တင်သွားဖို့လိုတယ်ဒီဘဝဟာကိုကိုကိုအဆင့်မြင့်တင်ဖို့အကောင်းဆုံးသောအခြေအနေပဲခစ်စနစ်ကောင်းခြင်းကောင်းမယ်မကောင်းခြင်းမကောင်းဘူးကိုပဝင်းခြင်းကောင်းခြင်းကောင်းမယ်မကောင်းခြင်းမကောင်းဘူးဒါပေမဲ့လူတိုင်းလူတိုင်းဟာကိုတယောက်အတွက်ကိုတမိသားစုအတွက်တော့ကြိုးစားနေကြတာကြီးပဲအဲ့ဒီလိုကြိုးစားနေကြတဲ့အခါမှာမသေးခင်အထိဖြောင့်မတ်စွာသွားနိုင်တယ်မသေးခင်အထိသူတော်ကောင်းနှလုံးသားပြန်တာသွားနိုင်တယ်ဆိုတာမျိုးတွေကရှိနေတာပဲခင်မကောင်းလဲသူတော်ကောင်းအကျင့်ကျင့်ပြီးတော့သူတော်ကောင်းနှလုံးသားနဲ့နေထိုင်သွားတဲ့သူတွေအများကြီးပဲခင်ကောင်းနေတာတောင်မှသူတော်ကောင်းတရားမေ့နေတဲ့သူလည်းအများကြီးပဲဒါကြောင့်မလို့လူလာဖြစ်ပြီးဆိုကြတဲ့ကောကအဲ့ဒီလိုတဘာဝတရားတွေတဲမှာလာဖြစ်ရတာဖြစ်တဲ့အတွက်ကြောင့်အမြဲတမ်းခစ်စနစ်ကောင်းနဲ့တွေ့နေကြမှာလည်းမဟုတ်ဘူးအမြဲတမ်းအထောက်ပံ့ကောင်းနဲ့တွေ့နေကြမှာလည်းမဟုတ်ဘူးမိမိကိုယ်ကိုယ်သာမိမိကယ်တင်ရတာဖြစ်တယ်သူတစ်ပါးတွေဘယ်လိုပင်ဆိုးသွမ်းနေပါစေဘယ်လိုပင်ယုံမာနေပါစေကိုမယုံမာဖို့အရေးကြီးတယ်အဲ့ဒီလိုထိမ့်သိမ့်နိုင်စွမ်းကလည်းတတိတစ်မျိုးပဲကိုဘဝကိုစိတ်နေစိတ်ထားတဖြည်းဖြည်းရင့်ကျက်တည်တဲ့ရင့်ကျက်အောင်ကိုမကြိုက်တယ်လို့သူလည်းကြိုက်မှာမဟုတ်ဘူးကိုမလိုချင်တယ်လို့သူလည်းလိုချင်မှာမဟုတ်ဘူးကိုမခံနိုင်တယ်လို့သူလည်းခံနိုင်မှာမဟုတ်ဘူးစသဖြင့်အဲ့ဒီလိုအခြေခံအတွေးမျိုးကိုနဲ့ကိုချင်းစာပြီးတော့တွေးတက်တဲ့အတွေးမျိုးထားနိုင်ဖို့လိုအပ်တယ်သစ္စာဘုရားရဲ့အဆုံးအမတွေအတိုင်းနေမယ်ဆိုရင်ဒီကိုချင်းစာတရားရှိလာမှာပဲဒီတော့ခစ်စနစ်ဘလိုပင်ဆိုးဆိုးအခြေအနေတွေပေးသည်ဖြစ်စေမပေးသည်ဖြစ်စေသူ့ရဲ့စိတ်နဲ့စိတ်ထားမြင့်မြတ်တည်တဲ့မြင့်မြတ်အောင်ကြိုးစားသွားကြတဲ့သူတွေများစွာရှိတယ်။အဲဒီလိုကိုကိုကိုဆုံးမပြီးနေတဲ့သူတွေလည်းများစွာရှိတယ်။သူတစ်ပါးတွေလောင်တော်လဲသူမလောင်တတ်ဘူး။သူတစ်ပါးတွေမငြိမ်မသက်ဖြစ်နေတော့လဲသူမငြိမ်မသက်မဖြစ်ဘူး။သူတည်ငြိမ်စွာနေနိုင်တယ်။ဆင်းရဲတယ်ဒါပေမဲ့သူလိပ်ပြသူလုံတယ်သူ့မှာခက်ခဲမှုတွေရှိတယ်ဒါပေမဲ့သူဖြောင့်မတ်စွာပဲနေတယ်ဘယ်လိုအခက်ခဲနဲ့ကြုံကြုံသူ့ရဲ့ကိုချင်းတိတ်ခါကိုအထီးမခံဘူးဘယ်လိုပြဿနာနဲ့ပဲကြုံကြုံသူ့ရဲ့ကိုချင်းတိတ်ခါကိုအညစ်အထေးမခံဘူးဒီဘဝဒီတစ်ခါပဲကုသိုလ်ကောင်းမှုသူတော်ကောင်းအကျင့်ကျင့်ခွင့်ရမှာနောင်ရကြမှာရမှာဆိုတဲ့စိတ်မျိုးအဲ့လိုအဖီမျိုးရှိနေတာဖြစ်တဲ့အတွက်ကြောင့်အမြဲတတိနဲ့နေမှာဖြစ်တယ်။ဒါကြောင့်ကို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 တန်ကြီးကပဲကိုကိုစားမသွားရအောင်ကိုမကောင်းမှုကပဲကိုကိုအပယ်ရောက်အောင်ခေါ်မသွားနိုင်အောင်လို့တရားကျင့်တယ်။တရားကျင့်တဲ့သူကိုတရားကပြန်ပြီးတော့ဆောင်းလျှောက်တာပါပဲ။ကိုစိတ်ကိုကိုဆုံးမပြီးတော့အေးချမ်းတဲ့နှလုံးသားပိုင်တဲ့သူကိုသူကျင့်တဲ့တရားကပဲသူ့ကိုအေးချမ်းမှုတွေပြန်ပြီးတော့ပေးသွားတာပါပဲ။အဲ့ဒီတော့ကိုကိုကိုဖြတ်စည်းပစ်တဲ့သူတွေဆိုတာလောကမှာအကျဉ်းသူတွေသူ့အသက်ကိုတတ်တယ်မဟုတ်မမှန်သောစကားကိုလည်းပြောဆိုတယ်ဘိုင်းရှင်မပေးသောသူ့ဥစ္စာကိုခိုးယူတယ်သူတစ်ပါးသားမယားကိုလည်းတွားလာတယ်သေရည်သေရက်ကိုလည်းတောက်စားတယ်အဲ့ဒီသူဟာဤဘဝ၌ပင်လျင်မိမိရဲ့မူလယဉ်အခြေဤအမြစ်ကိုဒူးဖြိုဖြတ်စည်းသည်မြည်တယ်
Tajamalo, go sadigo, sansimu, can we to roha, Yonyado, the ball, she gong ilo, tile lo, loba di lacom, toda di lacom, tengo jamiaswa, sen yezia, a you look basi lenlo, piace, pensa uba the car would tuma, hoja gede. Ido, sansimu, can we de tulo, shide, sansimu, can we de tuha, go. Kayakan, Wazikan, Manokan, Tarigo, Sansimu can win it. Yonyan at the boss shibi. Ailo shibi solution, Koko Sinchen. Loba, Toda, so that the body hariga, Koko, Jam Yenswa, Sinye on Malok Sine, Alumkane. Rakuma Loba Sinye, Tilobaka, Koko, Jam Yenswa, Sinyebo, a jump shibi. Toda is she needed. A pity me needed. Manari lunere, so that Akudu diaria, Gugu, Jamiazwa, Saint Yezibo, a jounty pinere, Erari, Malomizine, Gugu go to Pure, a lomuri, Malone, Pumita, a lodeha, Tiboama, Joe Beijing, Madame Delo, Mabebu Soyeno, the name Bima, a man Peter, Trajamalo, the teacher then, eh? Go Pure, Akudu rega, Gugu, Jamiazwa, Saint Yezibo, a jounty, Pietua Bilo, Saint Jim Biro. ဆိုပါဗျာအဆုံးအမတိုင်းကိုယ့်ရဲ့အမှုရအားလုံးကိုထိန်ထိန်တင်းတင်းနေပြီးတော့ဣန္ဒြိယသံဝရတိလာလေးနဲ့လည်းပြည့်စုံအောင်နေမယ်ဆိုရင်တော့အပေပေးလဲကင်းမယ်လူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာဆိုတဲ့ချမ်းသာတွေကိုလည်းရရှိမှာဖြစ်တယ်တရားကျင့်တယ်ဆိုတာအပြောတော်လွယ်တယ်လောဘကိုလျှော့ထားနိုင်မှာကိုယ်ကျိုးကိုစွန့်ထားနိုင်မှာတရားကျင့်ခြင်းဟာအရာရောက်တာခရီးပေါက်တာ အဲ့တော့ကိုယ်ခရီးပေါက်ဖို့ရအတွက်ကကိုကိုကိုပဲဆုံးမဖို့မြတ်စွာဘုရားအမြဲတမ်းဟောတာသူများကိုကြည့်မယ်ဆိုရင်တော့သူကောင်းတယ်သူမကောင်းဘူးသူဖြူစင်တယ်သူယုံမာတယ်စသည်ဖြင့်သူတစ်ပါးအကြောင်းတွေးနေရင်လည်းကိုကိုကိုညင်ညူးစေတယ်သူတစ်ပါးအကြောင်းတွေးပြီးတော့သူတစ်ပါးရဲ့ကောင်းကြောင်းကိုဝမ်းမြောက်ပေးနိုင်ရင်ကုသိုလ်ဖြစ်မှာဖြစ်ပေမဲ့သူတစ်ပါးကောင်းလာတယ်ကိုမြင်ပြီးမနာလိုတွေ
ကနာတာကာလာကိုထာဝရလို့ထင်မိသွားပြီးတော့မဖြူစင်သေးတာကိုဖြူစင်သေးတဲ့ဖြူစင်အောင်မမြင်မြတ်သေးတာကိုမြင်မြတ်သေးတဲ့မြင်မြတ်အောင်တနေ့ချင်းတစ်ဖြည်းဖြည်းချင်းကျင့်သွားရမှာအဲ့ဒီလိုမျိုးကျင့်သွားတဲ့အခါမှာနောက်ဆုံးကြတဲ့အခါကျရင်ကောင်းကျိုးတွေရလာမှာဒါကျင့်သူကိုယ်တိုင်ခံစားရမယ်အရာတွေပဲလောကတဘာဝကလည်းသူတစ်ပါးတို့၏အဖြစ်ကိုမြင်လွယ်တယ်မိမိ၏အဖြစ်ကိုကမြင်နိုင်ခဲ
바장 구도 러고 어콘이 샤바니 라레로 지러 두미아 장태 고장 소라고 레토 뚜야링에 고예 러브소 도드소 모하소리네 러바 로다 모하 투표 비러 니니 냐냐 아침 공리대 뚜장말로 고고고 아삐삐안 미엔보 두마소 안나이더부 고대하고 찐보레 두마소 안나이더부 아이러 고아 ကိုကိုကိုပြန်သုံးသက်တဲ့အကျင့်လုပ်ပေးရမယ်နေနေညညကိုကိုကိုပြန်သုံးသက်ငါလုပ်လိုက်တာတမတမချရလားလမ်းကြောင်းဖြောင်းရလားပြစုံပံတမလွန်အပြစ်မှာကင်းရလားပြန်ကြည့်ရမယ်ဘယ်သူသေးသေးငတိမာပြီးရောဆိုတဲ့စိတ်မျိုးနဲ့နေလို့မရဘူးအဲ့ဒီစိတ်မွေးပြီးအလုပ်လုပ်ရင်ကိုကောင်းစားလဲခဏတာပဲ ဘင်းကိုဖြည့်စည်းမဲ့သူဆိုတာပေါ်လာမှာပဲမယိုတာမဖြောင်းမရုံမရက်ဆက်စွာနဲ့အသက်ရှင်တန်တဲ့သူမျိုးကိုပြန်ဖြည့်စည်းမဲ့သူဆိုတာရှိနေတာပဲအခွင့်မသာသေးရင်ဒါမလုပ်ချင်မလုပ်ပါအခွင့်သာတာနဲ့ကိုယ့်ကိုပြန်ဖြည့်စည်းမှာပဲအဲ့တော့ကိုကိုယ်တိုင်းကစားပြီးတော့ကိုယ့်ကိုယ်ပဲကိုယ့်အပြစ်ကိုကြည့်ကိုယ့်အပြစ်ကိုကိုယ်စေးပြီးတော့ကိုယ့်အတွင်းနှလုံးသားဖြူစင်တည်တဲ့ဖြူစင
သူတို့ဘာအပြစ်ကိုညံ့ညံ့ပြောတတ်တဲ့သူများလည်းရှိကြဖွဲကိုလေတဲ့လွှင့်လိုက်တဲ့အခါမှာဖေဖေကျဲပြီးတော့အများကြီးလွှင့်သွားတယ်လို့မျိုးသူတို့ဘာရဲ့အပြစ်ကိုလည်းအဲ့ဒီလိုညံ့ညံ့လွှင့်သွားစေခြင်းတဲ့စေတနာတွေရှိနေကြတယ်အဲ့တော့ကိုယ့်အပြစ်ကြတော့ကိုယ်မမြင်ကြဘူးကိုကိုကိုကြတော့ကိုယ့်အပြစ်တွေဖုံးလွှမ်းပြီးတော့ကောင်းတဲ့ရောင်ရောင်ဖြောင်းမတ်တဲ့ရောင်ရောင်ဒီလိုနေတတ
tu ga mia, nyan ne re tu ga mia re a kha cha ro, han saung tha tu, phong loan tha tu re ko a hou man ni tat de. Han saung tha tu so ra ka, tu ga na go ga re ko ga, han saung tha ra phit de twa cha, kaung han re pya ma be. A po yan kaung han re pya ra ko be lai chi bi, lu re ga yong tat cha ra so ro, tu ro twa a khwin yi ta khu phit ni de. A di do, di lo lu myo de ကောက်ကျစ်ခွင့်ရတာဆင်းလဲခွင့်ရတာသူတို့ဘာပေါ်မှာရက်ဆက်ယုံမာခွင့်ရတာကအဲ့ဒီလိုယုံမာဖို့အခွင့်ပေးသူကောက်ကျစ်ဖို့အခွင့်ပေးသူဆိုတဲ့ညံနေသူတွေရဲ့စနစ်လည်းပဲပါတယ်သူတို့တွေညံနေတဲ့အတွက်ကြောင့်ရက်ဆက်ချင်တဲ့သူတွေရက်ဆက်ခွင့်ရတယ်မတရားအနံ့ယူချင်တဲ့သူတွေအနံ့ယူခွင့်ရနေတယ် သူအပြစ်သူဖုံးထားပြီးတော့သူများအပြစ်တွေပဲလိုက်ထောက်ပြနေတဲ့သူကိုလည်းအားပေးအားမြောက်ဖြစ်ရင်ဖြစ်နေကြတယ်အဲ့တော့လူတိုင်းလူတိုင်းသူတို့ဘာအပြစ်ကိုကြည့်မယ်အစားကိုအပြစ်ကိုကိုပြန်ကြည့်ပြီးတော့ကိုနှလုံးသားကိုတရားနဲ့ဆေးနိုင်ကြမယ်ဆိုရင်အားလုံးဟာအေးချမ်းသွားကြလိမ့်မယ်သူတို့ဘာရဲ့အပြစ်ကိုအစဉ်ရှုလျက်အမြဲမပြတ်ကဲ့ရဲ့တတ်သူဟာအာသဝတရားတို့ဒီတိုးပွားကုန်တယ် ထို့သူသည်အာသဝကုံခြင်းမှာဝေးကွာတယ်လို့ဘုရားရှင်ဟောထားတဲ့အတွက်ကြောင့်တတိမူတင်တယ်အဲ့ဒီလိုယုံမာတဲ့အလိုတွေပြီးတော့ညဉ့်ညူးတဲ့အကျင့်တွေကြမ်းကြုတ်တဲ့သဘောတရားတွေဘုရားဖရာရဲ့တပည့်တွေမှာမရှိသင့်ဘူးမြတ်စွာဘုရားသည်အတုမရှိသောညံတော်ကြီးမားတော်မူသောကရုဏာတော်တို့ဖြင့်ဝင်နေရတွေဆင်းရဲမကြုံအောင်ဟောထားတဲ့တရားတွေက တကယ်ကျင့်သုံးရမယ့်တရားတွေအဲ့တရားတွေနဲ့ဝေးပြီဆိုရင်တော့အရှက်မရှိတဲ့ရဲတင်းတဲ့ကြီးနဲ့တူတူတွေများစွာပေါ်ပေါက်လာလိမ့်မယ်ဒီလိုလူတွေများလာရင်လောကကပျက်စီးမယ်တရားကျင့်သူရှားပါလာရင်လောကဟာပျက်စီးလာမယ်လက်တွေ့ကျင့်သုံးရမယ့်မြတ်စွာဘုရားသာသနာကိုတကယ်လိုက်နာပြီးကျင့်ရမယ်နေရာမှာအပေါ်ယံအလုပ်တွေလုပ်ပြီးတော့အတွင်းရှင်တွင်က တရားတွေပြောင်းနေတာမျိုးမဖြစ်သင့်ဘူးကြိုးစားရမယ့်တရားတွေကိုကြိုးစားပါပွားများရမယ့်တရားတွေကိုပွားများပါမြတ်စွာဘုရားရဲ့တရားဖြင့်ဆုံးမပြီးသူရဲ့အဖြစ်ကိုရယူလိုက်ပါလို့တိုက်တွန်းခြင်းပါတယ်ဖခင်တရားနဲ့ဆုံးမပြီးသူတွေဟာယဉ်ကျေးပြီးသူတွေဖြစ်ကြပါလိမ့်မယ်မိမိသူတို့ဘာကောင်းကျိုးတွေကိုဆောင်ရွက်နိုင်သူတွေဖြစ်လာပါလိမ့်မယ်ဒါကြောင့်တရားကိုကြင်ကြံကြရွေး လောကကောင်းကျိုးဆောင်ရွက်နိုင်သူတွေများများပေါ်ထွန်းပါစေလို့ဆုတောင်းပေးလိုက်ပါတယ်
ဒီနေ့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 ဒ